မင်္ဂလာပါခင်ဗျာကျွန်တော်တို့နေထိုင်နေတဲ့ဒီနေ့ခေတ်ကဘာကြီးကရာသွန်းနှစ်ပေါင်းများစွာကနေပြီးတော့အဆက်ဆက်ဆန်းတန်လာခဲ့တဲ့စီးပွားရေးစံသက်ချက်တွေရဲ့ရလဒ်တစ်ခုပဲဖြစ်ပါတယ်အရေးရှင်စနစ်ကလူသားတွေရဲ့တီထွင်ဖန်တီးနိုင်မှုတွေနဲ့ထုတ်လုပ်မှုစွမ်းအားတွေကိုအမြင့်ဆုံးထိတွန်းတင်ပေးခဲ့သလိုတစ်ဖက်မှာလည်းလူရန်သားကွာဟမှုတွေစီးပွားရေးပြက်ကက်ကြီးတွေကိုတင်ဆောင်လာတတ်ပါတယ်ဒါဟာငွေကြေးစနစ်တစ်ခုရဲ့အကြောင်းနဲ့မဟုတ်ဘဲနဲ့လူသားတွေရဲ့လွတ်လပ်ခွင့်တွေရုန်းကန်ရမှုတွေနဲ့ဤပညာတိုးတက်မှုတွေရဲ့သမိုင်းကြောင်းပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့အရေးရှင်စနစ်ရဲ့အနှစ်သာရနဲ့အကျိုးသက်တွေကိုတမိုင်းကြောင်းနဲ့တကွရှင်းပြပေးသွားမှာပဲဖြစ်ပါတယ် Capitalism လို့ခေါ်တဲ့ရေးရှင်စနစ်ရဲ့တမိုင်းကြောင်းကိုပြန်ကြည့်မယ်ဆိုရင်ဒါဟာရာစုနှစ်ပေါင်းများစွာကြာခဲ့တဲ့လူမှုစီးပွားအချို့အကွေတွေပဋိပက္ခတွေနဲ့အဆက်ဆက်ပြောင်းလဲလာခဲ့တဲ့ဖြစ်စဉ်ကြီးတစ်ခုဆိုတာကိုတွေ့ရမှာပါအရေးရှင်စနစ်ရဲ့အစပြုမှုကိုနားလည်ဖို့ဆိုရင်အဲ့ဒီမတိုင်ခင်ဥရောပမှာလွှမ်းမိုးခဲ့တဲ့ဗြိတိန်စနစ်ကိုအရင်ဆုံးပြန်ကြည့်ရပါမယ်အဲ့ဒီစနစ်မှာအဓိကစီးပွားရေးအင်အားကမြေယာဖြစ်ပြီးတော့မြေပိုင်ရှင်မူမတ်တွေကပဲအဲ့ဒီမြေတွေကိုထိန်းချုပ်ထားခဲ့တာပါမြေကျွန်းတွေကတော့အဲ့ဒီမြေပေါ်မှာပဲအလုပ်လုပ်ပေးရတဲ့စနစ်မျိုးဖြစ်ပါတယ်အဲ့ဒီခေတ်ကထုတ်လုပ်မှုဆိုတာဈေးကွက်မှာပြန်ရမှုတဲ့ကိုဒေတာအလိုက်စားလောက်ရုံပဲထုတ်လုပ်တဲ့ sustain economy ပုံစံမျိုးပဲရှိပါသေးတယ်လူတွေကသူတို့ရဲ့လိုအားကိုလွတ်လပ်စွာရောင်းချခွင့်မရှိသလိုအမြတ်အစွန်းအတွက်ရင်းနှီးမြှုပ်နှံမင်းဆိုတဲ့အယူဆကလည်းအဲ့ဒီခေတ်မှာတွက်ကျမှုမရှိသေးပါဘူးဒါပေမဲ့စလီယာစုလောက်မှာဥရောပတခွင်ကိုရက်ခက်ခဲ့တဲ့ blood debt လို့ခေါ်တဲ့ပလိယောဂကပ်ပြီးကြောင့်လူဦးရေတန်ပေါင်းများစွာတည်ဆုံးခဲ့ရတာကနေအလူသမားရှားပါမှုပြဿနာအကြီးအကျယ်ပေါ်ပေါက်လာခဲ့ပါတယ်အဲ့ဒီအချက်ကပဲမြေကျင်တွေအတွက်သူတို့ရဲ့လိုအားကနဲ့အခွင့်အရေးတွေကိုတောင်းဆိုလာနိုင်တဲ့အင်အားတစ်ခုဖြစ်လာပြီးတော့ဒီဗြိတိန်စနစ်ရဲ့ခိုင်မာတဲ့အုတ်မြစ်တွေကိုစတင်ပြီးတော့လှုပ်ခတ်စေခဲ့တာဖြစ်ပါတယ်15ရာစုနဲ့16ရာစုအတွင်းမှာဥရောပရဲ့စီးပွားရေးပုံစံကိုအကြီးအကျယ်ပြောင်းလဲပစ်ခဲ့တဲ့ဖြစ်တစ်ခုရှိပါတယ်အဲ့ဒါကတော့သူသဖြင့်ဒီအင်္ဂလန်မှာအင်အားကောင်းခဲ့တဲ့မြေယာကန့်သက်သိမ်းဆည်းမှုလှုပ်ရှားမှုဆိုတဲ့ Anglo-Saxon movement ပါပဲဒီလှုပ်ရှားမှုဟာအရေးရှင်စနစ်ပေါ်ပေါက်လာဖို့အတွက်အလွန်အရေးပါတဲ့သမိုင်းဝင်အလေပြောင်းတစ်ခုဖြစ်ခဲ့ပါတယ်အရင်ကဗြိတိန်ခေတ်မှာကြေးရွာတွေမှာအများပိုင်မြေဆိုတာရှိခဲ့ပါတယ်အဲ့ဒီမြေတွေကိုရွာသားတိုင်းကအခမဲ့အသုံးပြုခွင့်ရှိကြပါတယ်ကျွဲတွေနွားတွေတိုးတွေကိုစကြက်မြေချတာတွေမိဖို့တုံးဖို့အတွက်ထင်းခုတ်တာတွေအစားဆက်ပြိုးရေးလုပ်ငန်းလေးတွေထိလုပ်ကိုင်နိုင်ခဲ့ကြပါတယ်ဒါကြီးနဲ့လူတို့အတွက်အဓိကတမွေးကြောင်းအရင်းမြစ်ဖြစ်တယ်လို့သူတို့ဘဝကိုတည်ငြိမ်စေတဲ့အခြေခံအုတ်မြစ်လည်းဖြစ်ခဲ့တာပါဒါပေမဲ့15ရာစုနောက်ပိုင်းမှာတော့အခြေအနေတွေကစပြောင်းလာပါတယ်ဥရောပတစ်ခွင်မှာသုံးမွေးတဲ့လုပ်ငန်းကနေအကြီးအကျယ်ကြီးထွားလာခဲ့ပါတယ်အထူးသဖြင့်အင်္ဂလန်ကသုံးမွေးတဲ့တွေကဈေးကွက်မှာအလွန်တန်ဖိုးရှိလာပြီးတော့မြေပိုင်ရှင်တွေအတွက်အမျက်အစွန်းကြီးမားတဲ့အခွင့်အရေးကြီးတစ်ခုဖြစ်လာခဲ့ပါတယ်အဲ့ဒီတော့ဒီမြေပိုင်ရှင်တွေကစိုက်ပျိုးရေးထက်သုံးမွေးမျိုးကြီးကိုပို့ပြီးတော့အောင်စိုက်လာကြတယ်ပေါ့နော်တိုးတွေအတွက်မြေယာတွေပို့ပြီးတော့လေလိုအပ်လာခဲ့တာပေါ့ဒီနေရာမှာမြေပိုင်ရှင်တွေကအများပိုင်မြေတွေကိုပုဂ္ဂလိကပိုင်အဖြစ်ပြောင်းလဲဖို့ကြိုးစားလာကြပါတယ်အစိုးရဥပဒေတွေကိုသုံးပြီးတော့ပဲဖြစ်စီဒီတချို့နေရာတွေမှာအင်အားသုံးပြီးတော့ပဲဖြစ်စီအများပိုင်မြေတွေကိုချန်ခတ်ပြီးတော့သိမ်းယူခဲ့ကြပါတယ်ဒါကိုပဲ Anglo-Saxon လို့ခေါ်တာပါလူတိုင်းသုံးနိုင်ခဲ့တဲ့မြေတွေကမြေပိုင်ရှင်အ ਨੇ စုပဲထိန်းချုပ်တဲ့ပစ္စည်းဥစ္စာတွေဖြစ်သွားခဲ့ပါတယ်ဒီပြောင်းလဲမှုဟာတောင်သူလယ်သမားတွေအတွက်တော့အိမ်မက်ဆိုးတစ်ခုပါပဲမိမိတို့ရဲ့တရိတ်ဆန်တွေကိုစကြက်ချခွင့်ဆုံးရှုံးသွားရုံနဲ့မကဘဲနဲ့တချို့ဆိုလို့ရှိရင်နေထိုင်ခဲ့တဲ့မြေပေါ်ကနေပါဖယ်ရှားခံခဲ့ရပါတယ်နောက်ဆုံးမှာတော့သူတို့ကမြို့ပြတွေစီကိုပြောင်းရွှေ့သွားကြပြီးတော့မြေယာပိုင်ဆိုင်မှုမရှိတဲ့အလုသမားလူဒန်းစားဘဝကိုရောက်သွားခဲ့ရပါတယ်တမိုင်းပညာရှင်တွေကဒီဖြစ်စဉ်ကိုအခြေခံအရင်းအနှီးစုဆောင်းခြင်းလို့ခေါ်ကြပါတယ်အရေးရှင်စနစ်ပေါ်ပေါက်လာဖို့အတွက်လိုအပ်တဲ့အရင်းအနှီးတွေကိုပထမဆုံးအကြိမ်ကြီးကြီးမားမားစုဆောင်းလိုက်တဲ့ဖြစ်စဉ်ကြီးတစ်ခုပါမြေပိုင်ရှင်တွေအတွက်ကတော့အမြင့်တွေအလုံးအရင်ရလာတဲ့အချိန်မှာတောင်သူတွေကတော့အသက်မွေးကြောင်းအရင်းမြစ်တွေဆုံးရှုံးနေကြရပါတယ်ဒီဖြစ်ရကြောင့်ပဲလူဖွဲ့စီမှာလူရန်သားအသစ်နှမျိုးပေါ်လာခဲ့ပါတယ်တစ်မျိုးကတော့မြေယာနဲ့အရင်းအနှီးတွေကိုပိုက်ဆိုင်တဲ့အရေးရှင်လူရန်သားဖြစ်ပြီးတော့နောက်တစ်မျိုးကတော့ကိုယ်ပိုင်ပစ္စည်းမရှိတော့လို့ဒီမိမိရဲ့လိုအားကိုပဲရောင်းစားရတဲ့လူသမားလူရန်သားဆိုပြီးတော့လူရန်သားနှစ်ရဲ့ပေါ်ပေါက်လာပါတယ်ဒီလူရန်သားနှစ်ခုရဲ့ပေါ်ပေါက်လာမှုဟာနောက်ပိုင်းမှာဖြစ်လာမဲ့ဒီစက်မှုတော်လှန်ရေးနဲ့စက်မှုအရေးရှင်စနစ်တွေအတွက်အရေးပါတဲ့အခြေခံအုတ်မြစ်ကြီးဖြစ်လာခဲ့တာပါဥရောပရဲ့အခြေအနေကတစ်ဖက်မှာဗြိတိန်စနစ်အားနေပြီးတော့မြေယာသိမ်းယူမှုတွေဖြစ်ပေါ်နေတဲ့အချိန်မှာပဲဒီတခြားတစ်ဖက်မှာလည်းအရေးကြီးတဲ့စီးပွားရေးအင်အားတစ်ခုဟာအရှိန်အဟုန်နဲ့ထွက်ပေါ်နေတာပါအဲ့ဒါကတော့15ရာစုနောက်ပိုင်းကနေပြီးတော့18ရာစုအထိဥရောပကိုလွှမ်းမိုးခဲ့တဲ့ကုန်သွယ်ရေးအရေးရှင်စနစ်ပါပဲဒါကနောက်ပိုင်းမှာပေါ်ပေါက်လာမဲ့အရေးရှင်စနစ်တွေအလွန်အရေးကြီးတဲ့အခြေခံအဆင့်တစ်ခုဖြစ်ပါတယ်ဒီစနစ်ရဲ့အဓိကအယူဆကတော့ရွေးရှင်းပါတယ်နိုင်ငံတစ်နိုင်ငံဘယ်လောက်ချမ်းသာတယ်လဲဆိုတာကိုအဲ့ဒီနိုင်ငံမှာရွှေနဲ့ငွေဘယ်လောက်ရှိတယ်လဲဆိုတာနဲ့တိုက်တာပါ
အဲ့ဒီတော့ဒီဥရောပနိုင်ငံတွေကမိမိတို့နိုင်ငံတွေကိုရွှေငွေတွေပို့ဝင်လာအောင်နီလန်ပေါင်းစုံနဲ့စ조사လာကြပါလေအဓိကပြောရတော့အပြင်ကိုများများရောင်းတဲ့ export နဲ့အထက်ကိုနည်းနည်းပဲဝယ်တဲ့ import ဆိုတဲ့ကုန်သွယ်ရေးအသားစီးရယူဖို့ပါပဲဒီစနစ်နဲ့အတူအပြန်ဖြစ်ပေါ်လာတဲ့သမိုင်းဝင်ဖြစ်ကတော့ကမ္ဘာတက်ရှာဖွေရေးခေတ်ပါဥရောပသားတွေကအာရှရဲ့ဟင်းခတ်အမွေးကြိုင်နေတဲ့အဖိုးတန်ကွန်ပစ္စည်းတွေကိုရှာဖို့အတွက်ဒီရေချောင်းခီးရှည်ကြီးထွက်ခဲ့ကြပါတယ်အဲ့ဒီကနေမှတဆင်အမေရိကတို့အာဖရိကနဲ့ဒီအာရှဒေသတွေကိုရှာဖွေတွေ့ရှိပြီးတော့ကိုလိုနီနယ်မြေတွေအဖြစ်သိမ်းပိုက်လာခဲ့ကြပါတယ်။စပိန်တို့ပေါ်တူဂီတို့နယ်သာလန်ပြင်သစ်နဲ့ဒီဗြိတိန်တို့ဟာကမ္ဘာတစ်လွှားမှာနေချက်ပြီးတော့အမေရိကတိုက်ကရွှေငွေတွေကိုတွတ်ဖော်ခဲ့ကြသလိုပဲအာဖရိကနဲ့အာရှကကုန်ကျန်းတွေကိုလည်းဈေးပေါ်ပေါ်နဲ့ရယူခဲ့ကြပါတယ်။ဒီကုန်ကျန်းတွေကိုဥရောပမှာပြန်လည်ထုတ်လုပ်ပြီးတော့ဈေးကြီးကြီးနဲ့ပြန်ရောင်းရင်အမြတ်အစွန်းတွေအလုံးအရင်းနဲ့ရရှိခဲ့ကြတာပါ။ဒီလိုကမ္ဘာလုံးဆိုင်ရာကုန်သွယ်ရေးကွန်ရက်ကြီးကြောင့်ပဲကုန်သည်လူဒန်းစားတွေကအင်အားကြီးထွားလာခဲ့ပါတယ်။သူတို့ကရလာတဲ့အမြတ်တွေနဲ့တင်မောကုမ္ပဏီကြီးတွေနိုင်ငံတကာကွန်ရက်တွေကိုတည်ထောင်လာကြပါတယ်။ပြည်တွင်းရဲ့အရှိအိန္ဒိယကုမ္ပဏီနဲ့နယ်သာလန်ရဲ့ Dash East India ကုမ္ပဏီတို့ဟာဆိုလို့ရှိရင်ဒီအစိုးရစီကနေပြီးတော့အထူးအခွင့်အာဏာတွေရယူပြီးတော့ကိုလိုနီကုန်သွယ်ရေးတစ်ခုလုံးကိုတော့ထိန်းချုပ်နိုင်ခဲ့ကြတာပါ။ဒီဘက်ခေတ်မှာငွေကြေးရဲ့အခန်းကဏ္ဍကလည်းတိတိကျကျပြောင်းလဲသွားပါတယ်။အရင်ကငွေဆိုတာပစ္စည်းချင်းဖလှယ်ဖို့ဂျားကန်တစ်ခုလိုပဲနေခဲ့ပေမဲ့အခုတော့ငွေဟာအမျက်ထပ်ဖန်တီးနိုင်တဲ့အရင်းအနှီးတစ်ခုဖြစ်လာပါတယ်။ကုန်သွယ်တွေကငွေကိုပြန်လဲရင်းနှီးမြှုပ်နှံပြီးတော့စီးပွားရေးကိုချဲ့ထွင်လာကြပါတယ်။နောက်ဆုံးတစ်ချက်ကတော့ဒီနိုင်ငံတော်ရဲ့ပါဝင်ပတ်သက်မှုပါအစိုးရတွေကပြည်တွင်းကုန်ထုတ်လုပ်မှုကာကွယ်ဖို့အတွက်အခွန်တွေချမှတ်တာသွင်းကုန်တွေကိုကန့်သတ်တာမျိုးတွေလုပ်လာကြပါတယ်ဒီ18ရာစုနောက်ပိုင်းမှာတော့လူသမိုင်းကိုအမြင့်ကနေပြောင်းလဲပစ်လိုက်တဲ့အကြီးကျယ်ဆုံးဖြစ်ရတဲ့ကွာပေါ်ပေါက်ခဲ့ပါတယ်အဲ့ဒါကတော့စက်မှုတော်လှန်ရေးပါပဲအရင်တော့လူတွေကစက်မှုလုပ်ငန်းတွေတင်းငယ်တဲ့လုပ်ရုံလေးတွေရိုးရာစိုက်ပျိုးရေးကိုပဲအားကိုးခဲ့ကြပေမဲ့ဒီစက်မှုတော်လှန်ရေးပေါ်လာပြီးတဲ့နောက်ပိုင်းမှာထုတ်လုပ်မှုနည်းလမ်းတွေနဲ့လူမှုစီးပွားဖွဲ့စည်းပုံတစ်ခုလုံးကိုအလုံးစုံပြောင်းလဲသွားခဲ့ပါတယ်ဒီတော်လှန်ရေးဟာပြည်တင်ကနေပြီးတော့စတင်ခဲ့တာပါပြည်ဒီမှာဒီလိုဖြစ်လာဖို့အတွက်အရင်နေ့တွေကိုလိုနီနယ်မြေကနေရတဲ့ကုန်ကျန်းတွေနဲ့ဒီထိုးသဖြင့်ကြောင်မီးသွေးနဲ့တန်တရားဇာတာတွေပေါ်များခဲ့တာကအဓိကချက်တွေဖြစ်ခဲ့ပါတယ်ဒီကာလတွေရဲ့ရေးပါဆုံးအင်အားကတော့နီးပညာတည်ထွင်မှုတွေပါပဲအထက်လုပ်ငန်းမှာ spiny chini နဲ့ power loom လိုမျိုးစက်တွေပေါ်လာတဲ့အတွက်အရင်ကထက်အစားပေါင်းများစွာမြန်ဆန်တဲ့အမြောက်အများထုတ်လုပ်မှု mass production ကြီးဆိုတာဖြစ်လာတာပါအဲ့ဒီထက်ပိုရေးကြည့်တာကတော့ယင်းငွေအင်ဂျင်တည်ထွင်မှုပါပဲဒီနည်းပညာကလူနဲ့တိရစ္ဆာန်တွေရဲ့လိုအားနေရာမှာစက်အင်အားကိုအစားထိုးလိုက်ပြီးတော့ဒီစက်ယုံတွေမိုင်းနှွမ်းနေတဲ့တည်ယူပို့ဆောင်ရေးတွေကိုအရှိန်အဟုန်နဲ့မြင့်တင်ပေးလိုက်ပါတယ်စက်မှုတော်လှန်ရေးရဲ့ကြရကလူမှုရေးကဏ္ဍမှာလည်းအင်မတန်ပြည့်ထန်ခဲ့ပါတယ်စက်ယုံတွေပေါ်လာတော့ကြီးလက်ကလူတွေကအလောက်ကန်ရှာဖို့မြို့ပြတွေစီကိုအလုံးရင်းနဲ့ပြောင်းရွှေ့လာကြတယ်ဒါကမြို့ပြဖွံ့ဖြိုးမှုကိုမြန်ဆန်စေခဲ့တယ်လို့ပဲမြို့ကြီးတွေကိုလည်းစီးပွားရေးပုံချက်တွေဖြစ်လာစေခဲ့ပါတယ်ဒါပေမဲ့ဒီပြောင်းလဲမှုမှာအမောက်ပဲချမ်းနေလည်းရှိခဲ့ပါတယ်အလုပ်သမားတွေကအချိန်ကြာမြင့်စွာအလုပ်လုပ်ရတာမျိုးတွေလာသာနေတာနဲ့ဆိုးရွားတဲ့လုပ်ငန်းဝင်အခြေအနေတွေကိုရင်ဆိုင်ခဲ့ရပါတယ်တချို့နေရာတွေမှာကလေးငယ်တွေနဲ့အမျိုးသမီးတွေကိုပါခိုက်စီခဲ့ကြတာပါဒီဆိုးရွားတဲ့အခြေအနေတွေကပဲအလုပ်သမားခွင့်ရေးလှုပ်ရှားမှုတွေနဲ့အလုပ်သမားသမဂ္ဂတွေပေါ်ပေါက်လာခဲ့ရပါတယ်စီးပွားရေးအရာကြည့်မယ်ဆိုရင်တော့စက်မှုတော်လှန်ရေးဟာအရေးရှင်စနစ်ကိုအထမြောက်စေခဲ့ပါတယ်စက်ယုံနဲ့စက်ကရိယာတွေကိုပိုင်ဆိုင်တဲ့စီးပွားရေးလုပ်ငန်းရှင်တွေဟာအရေးရှင်လူဒန်းစားအဖြစ်အင်အားကြီးလာပြီးတော့တခြားတစ်ဖက်မှာတော့မိမိရဲ့လိုအားကိုပဲရောင်းချရတဲ့အလုပ်သမားလူဒန်းစားတွေကလည်းတိုးပွားလာခဲ့ပါတယ်စက်မှုတော်လှန်ရေးနောက်ပိုင်းမှာဥရောပမှာစက်မှုလုပ်ငန်းတွေအလွန်များများဆန်းဆန်းဖွံ့ဖြိုးလာခဲ့ပါတယ်ဒါပေမဲ့ဒီတိုးတက်မှုတွေရဲ့နောက်ကွယ်မှာတော့အလုပ်သမားတွေရဲ့ဘဝတော်တော်လေးကိုမှောင်မိုက်နေခဲ့ပါတယ်စက်ရုံအလုပ်သမားတွေကတနည်းကိုနိုင်ပေါင်းများစွာပင်ပင်ပန်းပန်းလုပ်ခဲ့ကြပေမဲ့ရတဲ့လစာကြတော့လည်းအလွန်လဲနေပါတယ်လုပ်ငန်းခွင်ပတ်ဝန်းကျင်ကလည်းမလုံခြုံသလိုမြို့သမီးတွေနဲ့ကလေးငယ်တွေကိုပါခိုင်းစေတဲ့အထိအလုပ်သမားတွေရဲ့အခွင့်အရေးတွေချိုးဖောက်ခံနေရတဲ့အခြေအနေဖြစ်ပါတယ်ဒီလိုနဲ့လူ့အဖွဲ့အစည်းအတွင်းမှာလူမှုရေးနဲ့စီးပွားရေးမညီမျှမှုတွေကအတော်လေးပြင်းထန်လာခဲ့ပါတယ်စက်ရုံနဲ့အရင်းအနှီးတွေကိုပိုင်ဆိုင်တဲ့အရေးရှင်လူဒန်းစားတွေကအဆမတန်ချမ်းသာလာနေတဲ့အချိန်မှာအလုပ်သမားတွေကတော့မိမိတို့ရဲ့လိုအားကိုပဲရောင်းစားနေရတဲ့ဘဝမှာတဝဲလဲလဲဖြစ်နေခဲ့ပါတယ်ဒီလိုမညီမျှမှုတွေကိုအပြစ်ထန်ဆုံးဝေဖန်ထောက်ပြခဲ့သူကတော့ဂျာမန်တက္ကနာပညာရှင်ကာမတ်ပါပဲမတ်ဟာစက်မှုအရေးရှင်စနစ်ကိုနက်နက်ရှက်ရှက်လေ့လာပြီးတော့အလုပ်သမားတွေဘာကြောင့်ဆင်းရဲနေရတယ်လဲဆိုတာကိုသူရေးသားခဲ့တဲ့ The Communist Manifesto နဲ့ Das Kapital စာအုပ်တွေမှာရှင်းပြခဲ့ပါတယ်မတ်ရဲ့အယူအဆအရအရေးရှင်စနစ်ရဲ့အဓိကကဏ္ဍကပိုင်ဆိုင်မှုပါပဲအရေးရှင်တွေကထုတ်လုပ်ရေးကိရိယာတွေကိုပိုင်ဆိုင်ထားပြီးတော့အလုပ်သမားတွေကတော့လိုအားကိုပဲရောင်းရပါတယ်ဒီနေရာမှာမတ်ကအပိုတန်ဖိုးဆိုတဲ့အယူအဆကိုတင်ပြခဲ့ပါတယ်လူသမားတွေရဲ့လိုအားကနေထွက်ပေါ်လာတဲ့တန်ဖိုးအဆက်အမှန်တွေကအနှဲငယ်ကိုပဲလာစာဖြစ်ပေးပြီးတော့ကျန်တဲ့တန်ဖိုးအများစုကိုရည်ရှင်တွေကအမျက်အဖြစ်ယူဆောင်သွားကြတာကိုဆိုလိုတာပါတ
အဲ့ဒါနဲ့မကသေးပါဘူး Musk က alienation လို့ခေါ်တဲ့ခွဲထွက်မှုဆိုတဲ့အခြေအနေကိုလည်းထောက်ပြခဲ့ပါတယ်လူသမားတွေကသူတို့ထုတ်လုပ်တဲ့ computer city ကိုမပိုင်ဆိုင်ရတယ်လို့အလုပ်လုပ်တဲ့လုပ်ငန်းစဉ်ကိုလည်းမထိချုံနိုင်တဲ့အတွက်သူတို့ရဲ့အလုံးနဲ့စိတ်ပိုင်းဆိုင်ရာဆက်နွယ်မှုတွေပျောက်ဆုံးသွားတာကိုခေါ်တာပါ Musk ရဲ့အယူဆမှာအရေးကြီးဆုံးကတော့လူလန်းစားပဋိပက္ခပါပဲလူသမားရဲ့ဖွံ့ဖြိုးတိုးတက်မှုဟာလူလန်းစားအချင်းချင်းတိုက်ပွဲဝင်မှုတွေကြောင့်ဖြစ်လာတယ်လို့သူကယူဆပါတယ်အရေးရှင်စနစ်နဲ့လူသမားကြားကပဋိပက္ခတွေကနောက်ဆုံးမှာလူသမားတွေကအရေးရှင်စနစ်ကိုပြောင်းလဲပြဖို့ကြိုးစားလာတဲ့အထိပြင်းထန်လာမယ်လို့သူကနေပြီးတော့ဟော်ရင်ထုတ်ခဲ့ပါတယ်ဆက်ပြီးတော့ဒီအရေးရှင်စနစ်ကတကမ္ဘာလုံးကိုပြန့်နှံ့သွားတဲ့အကြောင်းရှင်းပြပေးတော့ပါမယ်စက်မှုတော်လှန်ရေးနဲ့ကွန်တော်ရေးအရေးရှင်စနစ်တွေအရှင်ရလာပြီးတဲ့နောက်မှာဒီအရေးရှင်စနစ်ကဥရောပတင်မကတော့ဘဲနဲ့တကမ္ဘာလုံးကိုပြန့်နှံ့သွားပါတယ်တေယူပို့ဆောင်ရေးနဲ့ဆက်သွယ်ရေးနည်းပညာတွေတိုးတက်လာတဲ့အမျှဒီနိုင်ငံတွေရဲ့ကြားမှာလည်းကွန်တော်ရေးဆက်ဆံရေးတွေကပိုများလာခဲ့ပါတယ်တနိုင်ငံချင်းစီတည်ကြရက်တည်နေတဲ့စနစ်ကနေပြီးတော့အပြန်အလှန်ချိတ်ဆက်နေတဲ့တကမ္ဘာလုံးဆိုင်ရာစီးပွားရေးစနစ်တစ်ခုကိုပြောင်းလဲပြီးတော့ကျင့်သုံးလာခဲ့ပါတယ်ဒီ19ရာစုနဲ့20ရာစုအစပိုင်းမှာတော့ဥရောပရဲ့စက်မှုအင်အားကြီးနိုင်ငံတွေကသူတို့ရဲ့စီးပွားရေးအကျိုးစီးပွားအတွက်အာရှအာဖရိကနဲ့လက်တင်အမေရိကဒေသတွေမှာကိုလိုနီနယ်မြေတွေကိုအပြိုင်ဆိုင်ထူထောင်လာကြပါတယ်ဒီနယ်မြေတွေကနေသဘာဝသယံဇာတတွေကိုဈေးပေါပေါနဲ့ထုတ်ယူတယ်ပြီးလို့ရှိရင်ဒီစက်မှုလုပ်ငန်းတွေထွန်းကားတဲ့နိုင်ငံတွေမှာပြန်လည်ပြီးတော့ထုတ်လုပ်တယ်အချောတက်ပြီးတော့ပြန်ထုတ်လုပ်တယ်ကမ္ဘာဈေးကွက်ကိုပြီးလို့ရှိရင်ပြန်ရောင်းတယ်အဲ့ဒီကနေမှသူတို့တွေကအမျက်စွန်းတွေအလုံးရင်းနဲ့ရရှိခဲ့ကြတာဖြစ်ပါတယ်ယထာလန်းတွေသင်္ဘောကြီးတွေနဲ့နောက်ပိုင်းမှာဒီလေကြောင်းတည်ယူပို့ဆောင်ရေးတွေကပို့ပြီးတော့ဖွံ့ဖြိုးလာတာကဒီကမ္ဘာကုန်သွယ်ရေးကိုပို့ပြီးတော့အရှိန်မြင့်လာစေခဲ့ပါတယ်ဒါပေမဲ့ဒီလိုကမ္ဘာလုံးဆိုင်ရာတိုးတက်မှုတွေရဲ့နောက်ကွယ်မှာလူမှုစီးပွားရေးမငြင်းမြမှုတွေကလည်းတွင်တွဲပြီးတော့ပါလာပါတယ်စက်မှုအင်အားကြီးနိုင်ငံတွေကပို့ပြီးတော့ချမ်းသာလာနေတဲ့အချိန်မှာကိုလိုနီအပြုတ်ခံရတဲ့နယ်မြေတွေနဲ့ဒီဖွံ့ဖြိုးဆဲနိုင်ငံတွေကတော့အရင်းအမြစ်တွေဆုံးရှုံးပြီးတော့စီးပွားရေးအရာလည်းအားနည်းတဲ့ဒဏ်ကိုခံခဲ့ကြပါတယ်။ဒါကပဲဖွံ့ဖြိုးပြီးနိုင်ငံနဲ့ဖွံ့ဖြိုးဆဲနိုင်ငံကြားကြီးမားတဲ့ကွာဟချက်တွေကိုစတင်ဖြစ်ပေါ်စေခဲ့တာဖြစ်ပါတယ်။ဒီ20ရာစုအတွင်းမှာကမ္ဘာစစ်ပွဲတွေစီးပွားရေးကျတဲမှုတွေနဲ့နိုင်ငံရေးအပြောင်းအလဲတွေအများကြီးဖြစ်ခဲ့ပေမဲ့ဒီအရေးရှင်စနစ်ကတော့ကမ္ဘာစီးပွားရေးအထူးကမောင်းနှင်အားအဖြစ်ဆက်ပြီးတော့တည်ရှိနေတော့မှာပဲ။နောက်ပိုင်းမှာတော့နိုင်ငံတကာကုန်သွယ်ရေးနဲ့ငွေကြေးအဖွဲ့အစည်းပေါ်ပေါက်လာပြီးတော့ဒီနိုင်ငံအချင်းချင်းပူးပေါင်းဆောင်ရွက်မှုတွေပို့ပြီးတော့အကောင့်လာခဲ့ပါတယ်။ဒီနေ့ခေတ်မှာတော့ဒီအရေးရှင်စနစ်က digital နည်းပညာအင်တာနက်နဲ့ဒီတကမ္ဘာလုံးဆိုင်ရာကိုရက်တွေနဲ့အတူပို့ပြီးတော့ကျေပြန့်လာပါတယ်။နည်းပညာတိုးတက်မှုတွေနဲ့အတူဒီအရေးရှင်စနစ်ကတကမ္ဘာလုံးဆိုင်ရာစီးပွားရေးရဲ့အခြေခံအုတ်မြစ်အဖြစ်ဆက်ပြီးတော့မောင်းနေစေပဲဖြစ်ပါတယ်။စက်မှုတော်လှန်ရေးနဲ့ဒီစက်မှုအရေးရှင်စနစ်တွေအားကောင်းလာပြီးတဲ့နောက်မှာအရေးရှင်စနစ်ကနောက်ထပ်အဆင့်တစ်ခုကိုတက်လှမ်းခဲ့ပါတယ်။အဲ့ဒါကတော့ဒီ19ရာစုနောက်ပိုင်းကနေ20ရာစုအတွင်းမှာအလွန်အရေးပါလာခဲ့တဲ့ဗဏ္ဍာရေးအရေးရှင်စနစ်financial capitalism ဖြစ်ပါတယ်။ဒီစနစ်ကစက်ရုံတွေထက်ဘဏ်တွေငွေကြေးစည်းကွက်တွေနဲ့ဒီငွေကြေးအဖွဲ့အစည်းတွေရဲ့အခန်းကဏ္ဍပို့ပြီးတော့ကြီးမားလာခဲ့တာပါ။အရင်ကစက်မှုအရေးရှင်စနစ်တွေတော့စီးပွားရေးအင်အားစက်ရုံပိုင်ရှင်တွေစီမှာပဲရှိတာပါ။ဒါပေမဲ့စက်မှုလုပ်ငန်းတွေကပိုကြီးလာတယ်။ရထားလမ်းတွေဖောက်လုပ်လာရတယ်။ရင်းနှီးမြှုပ်နှံမှုတွေကအကြီးအကျယ်လိုအပ်လာတယ်ဆိုတဲ့အခါမှာကျတော့ဒီငွေကြီးကဏ္ဍရှေ့တန်းကိုရောက်လာပါတယ်။ဒီကြီးမားတဲ့စီမံကိန်းတွေအတွက်ဆိုရင်လိုအပ်တဲ့အရင်းအနှီးတွေကိုပံ့ပိုးပေးတဲ့ဘဏ်တွေကစီးပွားရေးအသက်သွေးကြောဖြစ်လာခဲ့ပါတယ်။ဒီစနစ်ရဲ့ထူးခြားချက်ကဘဏ်အရင်းအနှီးနဲ့စက်မှုအရင်းအနှီးတွေပေါင်းစည်းလာတာပါ။ဘဏ်တွေကငွေချေးပေးုံနဲ့မကတော့ဘဲနဲ့ကုမ္ပဏီတွေရဲ့အစုရှယ်ယာတွေကိုပါဝယ်ယူလာကြပါတယ်။ဒီလိုနဲ့စီးပွားရေးအရာစက်ရုံပိုင်ရှင်တွေစီကနေပြီးတော့ဘဏ်တွေနဲ့ငွေကြေးအဖွဲ့အစည်းတွေရဲ့လက်ထဲကိုတစ်ဖြည်းဖြည်းနဲ့ရောက်ရှိလာခဲ့တာပါအဲ့ဒါအပြင်ဒီကာလတွေမှာဈေးကွက်ကိုထိန်းချုပ်နိုင်တဲ့ကုမ္ပဏီကြီးတွေရဲ့လက်ဝတ်ကြီးအုပ်မှုတွေလည်းပေါ်ပေါက်လာခဲ့ပါတယ်တစ်ဖက်မှာလည်းလူအများစုကကုမ္ပဏီတွေမှာအစုရှယ်ယာတွေဝယ်ပြီးတော့ရင်းနှီးမြှုပ်နှံနိုင်တဲ့အစုရှယ်ယာကုမ္ပဏီများဆိုတဲ့ဒီ joint stock company တွေနဲ့ဒီ stock ဈေးကွက် stock market တွေကလည်းအရှိန်အဟုန်နဲ့ဖွံ့ဖြိုးလာခဲ့ပါတယ်ဒါကကြီးမားတဲ့လုပ်ငန်းကြီးတွေအတွက်လိုအပ်တဲ့အရင်းအနှီးတွေကိုအလွယ်တကူစုဆောင်းနိုင်ခဲ့တာပါဒါပေမဲ့ဗဏ္ဍာရေးအရေးရှင်စနစ်မှာအားနည်းချက်တွေလည်းရှိနေပါတယ်။ငွေကြေးဈေးကွက်မှာအလွန်ကျွမ်းခံမှန်းရင်းနှီးမြှုပ်နှံမှုတွေကြောင့်စီးပွားရေးမတည်ငြိမ်မှုတွေဖြစ်လာနိုင်ပါတယ်။ဥပမာအပြင် stock ဈေးနှုန်းတွေရုတ်တရက်တက်လိုက်ကျလိုက်ဖြစ်ရကနေစီးပွားရေးအကျက်တဲကြီးတွေဖြစ်ပေါ်စေနေတာမျိုးပါ။ဒါကြောင့်ပဲဗဏ္ဍာရေးစနစ်ကိုထိန်းချုပ်ဖို့အစိုးရတွေရဲ့အခမ်းကဏ္ဍပို့ပြီးတော့အရေးပါလာခဲ့ပါတယ်။20ရာစုအစပိုင်းမှာအရေးရှင်စနစ်ကတကမ္ဘာလုံးဆိုင်ရာအဆင့်အထိတိုးတက်လာခဲ့ပေမဲ့ဒီတစ်ဖက်မှာလည်းစနစ်အတွင်းကမတည်ငြိမ်မှုတွေကပောက်ကွဲဖို့အရှိန်ယူနေခဲ့တာပါအဲ့ဒီအထက်မှာလူသမိုင်းမှာအဆိုးရွားဆုံးလို့ပြောလို့ရတဲ့ဒီ Great Depression လို့ခေါ်တဲ့စီးပွားပစ်ကကြီးပါ
1929ခုနှစ်မှာဖြစ်ခဲ့တာပါအမေရိကန်ကနေပြီးတော့စတင်ခဲ့တဲ့ဒီအကျက်တဲကြီးကအချိန်တိုအတွင်းမှာပဲတစ်ကမ္ဘာလုံးကိုကူးဆက်သွားပြီးတော့ကမ္ဘာစီးပွားရေးစနစ်တစ်ခုလုံးကိုပြင်းပြထန်ထန်ရိုက်ခတ်ခဲ့ပါတယ်ဒီကပေးကြီးစတင်ရတဲ့အဓိကအကြောင်းရင်းကတော့ဒီ stock ဈေးကွက်ရဲ့မတည်မငြိမ်မှုပါပဲ1920ပြည့်နှစ်တွေမှာအမေရိကန်စီးပွားရေးကအရှိန်အဟုန်နဲ့တိုးတက်နေခဲ့ပြီးတော့လူတိုင်းလိုလို stock share တွေမှာယင်းနှိမ့်ညွန့်နှံလာကြပါတယ်ဒါပေမဲ့ပြဿနာကဒီ stock ဈေးနှုန်းတွေကစီးပွားရေးရဲ့အမှန်တကယ်တန်ဖိုးထက်အဆမတန်မြင့်တက်လာပြီးတော့ဘုံပေါင်းတစ်ခုလိုမျိုးဖြစ်လာတာပါနောက်ဆုံးမှာတော့1929ခုနှစ်အောက်တိုဘာလမှာ Wall Street Crash ဖြစ်ပေါ်ပြီးတော့ stock ဈေးကွက်ကြီးရုတ်တရက်ပြိုလဲသွားခဲ့ပါတယ်ရင်းနှီးမြှုပ်နှံသူတွေနဲ့ဘဏ်တွေကဒီငွေကြေးအမြောက်အများဆုံးရှုံးခဲ့ရပြီးတော့ဘဏ်တွေလည်းအများကြီးပိတ်သိမ်းသွားခဲ့ရပါတယ်လူတွေကသူတို့အနံ့ထားတဲ့စုဆောင်းငွေတွေကိုတညာတွင်ချင်းဆုံးရှုံးခဲ့ရပြီးတော့ဒါစီးပွားရေးလုပ်ငန်းအားလုံးကိုရပ်တန့်သွားစေခဲ့တာပါ Great Depression ကာလအတွင်းမှာစက်ရုံတွေပိတ်သိမ်းရတယ်ကုန်ထုတ်လုပ်မှုတွေလည်းကျဆင်းပြီးတော့အလုပ်လက်မဲ့နှုန်းကလည်းအမြင့်ဆုံးအထိကိုတက်သွားခဲ့ပါတယ်လူတန်းပေါင်းများစွာလည်းအလုပ်လက်မဲ့ဖြစ်ပြီးတော့ဆင်းရဲမွတ်တက်မှုနဲ့လူမှုရေးမတည်ငြိမ်မှုတွေကတစ်ကမ္ဘာလုံးကိုဖျက်ဆီးလာခဲ့ပါတယ်ဒီအကျက်တဲဟာအရေးရှင်စနစ်ရဲ့အားနည်းချက်ကိုအထင်ရှားသက်သေပြလိုက်တာပဲဖြစ်ပါတယ်။အဲဒါကြောင့်လေဒီအစိုးရတွေကစီးပွားရေးမှာဝင်ရောက်ထိန်းချုပ်ဖို့လိုတယ်ဆိုတာကိုလက်ခံလာကြပါတယ်။အမေရိကန်သမ္မတ Franklin D. Roosevelt ကလည်းဒီအကျက်တဲကိုကျော်လွှားဖို့ New Deal လို့ခေါ်တဲ့အစီအစဉ်တွေကိုချမှတ်ခဲ့ပါတယ်။အလုပ်ကိုင်းတွေဖန်တီးပေးတာဗန်စနစ်တွေကိုပြည်ပြောင်းလဲတာနဲ့စီးပွားရေးမှာအစိုးရရဲ့အခမ်းကဏ္ဍကိုမြင့်တင်တာတွေဟာအရေးရှင်စနစ်ကိုပုံစံအသစ်တစ်ခုနဲ့ပြန်လည်အသက်သွင်းဖို့ကြိုးစားမှုတွေပဲဖြစ်ပါတယ်။ဒီ globalization ခေတ်ကိုကျွန်တော်တို့ဆက်ပြီးတော့ကြည့်အောင်ပါ20ရာစုအဆုံးပိုင်းနဲ့21ရာစုအစပိုင်းမှာတော့ဒီကမ္ဘာစီးပွားရေးစနစ်ကအဆင့်အသစ်တစ်ခုကိုထပ်မံပြီးတော့ကူးပြောင်းလာပြန်ပါတယ်အဲ့ဒါကိုတော့ globalization ခေတ်လို့ခေါ်ကြပါတယ်ဒီ globalization era လို့လည်းခေါ်ကြပါတယ်ဒါနိုင်ငံတွေကြားမှာစီးပွားရေးတွေနည်းပညာနဲ့ရည်ကြီးမှုတွေပို့ပြီးတော့ချိတ်ဆက်လာပါတယ်ဒီကမ္ဘာလုံးဟာစနစ်တစ်ခုရဲ့အောက်မှာဆက်နွယ်သွားတဲ့ဖြစ်စဉ်ကြီးတစ်ခုလိုပါပဲဒီခေတ်ရဲ့အဓိကမောင်းနှင်အားကတော့နည်းပညာပဲဖြစ်ပါတယ်ဒုတိယအင်တာနက်တို့ digital စက်သွယ်ရေးတွေနဲ့တည်ယူပို့ဆောင်ရေးနည်းပညာတွေကြောင့်ပဲဒီသတင်းအချက်လက်တွေနဲ့ကွန်ပျူတာတွေကိုအချိန်တိုအတွင်းတစ်ကမ္ဘာလုံးကိုပို့ဆောင်နိုင်လာခဲ့ပါတယ်။အဲဒါကြောင့်လည်းကမ္ဘာဈေးကွက်တွေကတစ်ခုနဲ့တစ်ခုပို့ပြီးတော့ချိတ်ဆက်လာသလိုဒီကုမ္ပဏီတွေကလည်းသူတို့ရဲ့လုပ်ငန်းတွေကိုနိုင်ငံအများပြားမှာတပြိုင်နက်တည်းလည်ပတ်လာနိုင်ခဲ့တာပါ။အဲ့ဒီကာလတွေမှာနိုင်ငံတကာကုမ္ပဏီကြီးတွေကအလွန်အရေးပါလာပါတယ်။သူတို့ကတစ်ကမ္ဘာလုံးဆိုင်ရာထုတ်လုပ်ရေးကွန်ရက်ကြီးတွေကိုတည်ထောင်လာကြပါတယ်။ဥပမာကုန်ကျန်းကိုတစ်နိုင်ငံကနေပြီးတော့ယူတယ်ပြီးတော့နောက်တစ်နိုင်ငံမှာထုတ်လုပ်တယ်ကုန်ကျိုးကိုတော့တစ်ကမ္ဘာလုံးမှာပြန်ရောက်တဲ့ပုံစံမျိုးတွေပေါ့တစ်ဖက်မှာလည်းနိုင်ငံတကာစီးပွားရေးအဖွဲ့အစည်းတွေရဲ့အခမ်းကဏ္ဍကလည်းရှေ့တန်းဝရောက်လာပါတယ်ဥပမာ WTO ကနိုင်ငံတွေကြားမှာဒီကုန်သွယ်ရေးစည်းမျဉ်းတွေကိုထိန်းချုပ်ပေးတာမျိုးတွေပြီးလို့ရှိရင်ဒီ IMF နဲ့ World Bank လို့ခေါ်တဲ့ကမ္ဘာ့ဘဏ်တို့ကလည်းဒီကမ္ဘာစီးပွားရေးတည်ငြိမ်ဖို့နဲ့ဖွံ့ဖြိုးတိုးတက်ဖို့တို့ကိုအရေးကြီးတဲ့မန်နိုင်တွေဖြစ်လာခဲ့ကြပါတယ်ဒါပေမဲ့ဒီ globalization မှာလည်းအားနည်းချက်တွေရှိနေပြန်ပါတယ်ဖွံ့ဖြိုးပြီးနိုင်ငံတွေနဲ့ဖွံ့ဖြိုးတဲ့နိုင်ငံတွေကြားမှာစီးပွားရေးကွာဟချက်တွေကရှိနေသေးပဲဖြစ်ပါတယ်ပြီးတော့ဒီအလောက်ကိုင်းတွေကလည်းလိုအားကတက်တာတဲ့နိုင်ငံတွေစီကိုပဲပြောင်းရွှေ့သွားတာကြောင့်လူမှုစီးပွားရေးပြဿနာတွေလည်းပေါ်လာပြန်ပါတယ်အဆိုးဆုံးကတော့ကမ္ဘာကြီးဟာပို့ပြီးတော့ချိတ်ဆက်လာတဲ့အတွက်နိုင်ငံတစ်နိုင်ငံမှာဖြစ်ပေါ်နေတဲ့စီးပွားရေးပြဿနာဟာဒီတခြားနိုင်ငံတွေစီကိုအလွယ်တကူကူးဆက်ပြန့်နှံ့သွားနိုင်တဲ့အခြေအနေတွေပဲဖြစ်ပါတယ်21ရာစုရဲ့နည်းပညာတော်လှန်ရေးကကမ္ဘာစီးပွားရေးစနစ်ကိုနောက်ထပ်အဆင့်အသစ်တစ်ခုတွန်းပို့လိုက်ပြန်ပါတယ်။အဲ့ဒါကတော့ကျွန်တော်တို့အခုလက်ရှိကြုံတွေ့နေရတဲ့ digital အရေးရှင်စနစ်ပဲဖြစ်ပါတယ်။ဒီစနစ်မှာတော့အရင်ခေတ်တွေတုန်းကလိုမျိုးစက်ရုံတွေစက်ကရိယာတွေထွက်ဒီ digital နည်းပညာနဲ့ internet တွေ data တွေရဲ့အဲ့ဒါတွေကစီးပွားရေးရဲ့အဓိကအရင်းမြစ်တွေဖြစ်လာခဲ့ပါတယ်။အခုဆိုလို့ရှိရင် internet ကကမ္ဘာဈေးကွက်ကြီးကိုဖြစ်နေပါပြီ။ဒီ Amazon တို့ Google တို့ Meta နဲ့ Apple တို့ကုမ္ပဏီကြီးတွေက digital စီးပွားရေးရဲ့အင်အားကြီးဆုံးမောင်းနှင်သူတွေဖြစ်လာကြပါတယ်ဒီစနစ်မှာတော့ data တွေကရွှေထက်တောင်တန်ဖိုးရှိတဲ့အရင်းမြစ်တစ်ခုဖြစ်နေပါတယ်ကုမ္ပဏီတွေကနေပြီးတော့ဒီအသုံးပြုသူတွေရဲ့စိတ်ဝင်စားမှုနဲ့ online လှုပ်ဆောင်ချက်တွေကိုစုဆောင်းပြီးတော့ data တွေကိုစုဆောင်းပြီးတော့အဲ့ဒီအချက်လက်တွေပေါ်မှာအခြေခံပါတယ်ပြီးလို့ရှိရင်ဒီပြစ်မှတ်ထားပြီးတော့ကြော်ညာလာမျိုးတွေကိုစမှုပေးတာမျိုးတွေနဲ့အမျက်အစွန်းတွေကိုရှာဖွေလာကြတာပါအလုပ်ကိုင်းပေါ်တဲ့နေမှာလည်းအပြောင်းအလဲကြီးဖြစ်လာခဲ့ပါတယ်ဒီ online platform တွေကနေပြီးတော့တဆင့်အလုပ်လုပ်ကြတဲ့ဒီ jet economy လို့ပေါ်လာပြီးတော့လူတွေကမိမိရှိတဲ့နေရာပဲကမ္ဘာစီကွန်နဲ့ချိတ်ဆက်ပြီးတော့အလုပ်လုပ်နိုင်လာကြတာပါဒါကအလုပ်လုပ်တဲ့ပုံစံကိုပို့ပြီးတော့လွတ်လပ်စေသလိုနည်းပညာအခြေပြုတဲ့လုပ်ငန်းတွေကိုလည်းတိုးပွားစေခဲ့ပါတယ်ဒါပေမဲ့ digital ရေးရှင်စနစ်မှာစင်ခေါ်မှုတွေအများကြီးရှိနေပါတယ် data လုံခြုံရေးနဲ့ဒီကိုယ်ရေးကိုယ်တာ privacy ပြဿနာတွေ
ပြီးလို့ရှိရင်ဒီနည်းပညာကုမ္ပဏီကြီးတွေရဲ့လက်ဝတ်ကြီးအုပ်မှုတွေအလုပ်ကိုင်းမတည်ငြိမ်မှုတွေကဒီနေ့ခေတ်ရဲ့အရေးကြီးတဲ့အငင်းပွားဝင်ရာတွေဖြစ်လာခဲ့ပါတယ်အဆိုးဆုံးကတော့နည်းပညာအသုံးပြုနိုင်သူနဲ့မသုံးပြုနိုင်တဲ့သူတွေကြားမှာ digital ကွာဟချက်ကလူမှုစီးပွားမငြိမ်မျှမှုကိုပို့ပြီးတော့ကြီးထွားလာစေနေတာပဲဖြစ်ပါတယ်အရေးရှင်စီးပွားရေးစနစ်ရဲ့ဖြစ်တည်လာပုံတမိုင်းကြောင်းတစ်လျှောက်ကိုပြန်ကြည့်မယ်ဆိုရင်ဒါအချိန်ကာလများစွာအတွင်းမှာလူမှုစီးပွားရေးအပြောင်းအလဲတွေနဲ့အတူအဆက်ဆက်ရင့်ကျက်လာခဲ့တဲ့ဖြစ်စဉ်ကြီးတစ်ခုဆိုတာကိုတွေ့နိုင်ပါတယ်ဒီပရိသတ်စနစ်အားနည်းလာရာကနေပြီးတော့မြေယာသိမ်းယူမှုတွေကုန်သွယ်ရေးအရေးရှင်စနစ်တွေစက်မှုတော်လှန်ရေးတွေဗဏ္ဍာရေးအရေးရှင်စနစ်ကနေမှဒီနေ့ခေတ်ကမ္ဘာလုံးဆိုင်ရာဒီစီးပွားရေးတိုးတက်မှုတွေအထိလူအဖွဲ့အစည်းရဲ့စီးပွားရေးအုပ်မြစ်ကိုအခြေခံနေပြီးတော့ပြောင်းလဲပစ်ခဲ့တာပါစက်မှုတော်လှန်ရေးကနေစပြီးတော့ထုတ်လုပ်မှုနည်းလမ်းတွေကိုအကြီးအကျယ်ပြောင်းလဲခဲ့သလိုပဲဒီစက်ရုံစနစ်တွေကုမ္ပဏီကြီးတွေနဲ့ကမ္ဘာလုံးဆိုင်ရာကွန်ရက်တွေကလည်းပေါ်ပေါက်လာခဲ့ပါတယ်ဒီအခြေအနေကပဲအရင်နည်းပိုင်ဆိုင်တဲ့အရေးရှင်လူရန်သားနဲ့လုံအားကိုပဲရောင်းချရတဲ့လုံသမားလူရန်သားဆိုပြီးတော့တိတိတသာကွဲပြားလာစေခဲ့တာပါဒီလူရန်သားနှစ်ခုကြားဆက်ဆံရေးနဲ့ပဋိပက္ခတွေကခေတ်သစ်စီးပွားရေးစနစ်ရဲ့အဓိကအစိပ်ပိုင်းတစ်ခုဖြစ်လာခဲ့ပါတယ်အရေးရှင်စနစ်ကတကမ္ဘာလုံးကိုပြန့်နှံ့လာပြီးတော့နိုင်ငံတွေကြားမှာချိတ်ဆက်မှုတွေကိုပုံမခိုင်မာစေခဲ့ပါတယ်ဒါပေမဲ့တစ်ဖက်မှာလည်းစီးပွားရေးတိုးတက်မှုတွေနဲ့အတူလူမှုစီးပွားမငြိမ်မျှမှုတွေမတည်ငြိမ်မှုတွေကိုလည်းတွန်းတွဲပြီးတည်ဆောင်လာခဲ့ပါတယ်1929ခုနှစ်က Great Depression လိုမျိုးစီးပွားပျက်ကပ်ကြီးတွေကအရေးရှင်စနစ်ရဲ့အားနည်းချက်တွေကိုမီးမောင်းထုတ်ပြခဲ့တဲ့တမိုင်းဝင်သင်ခန်းစာတွေပဲဖြစ်ပါတယ်ဒီနေ့ခေတ်မှာတော့အရေးရှင်စနစ်ဟာ globalization နဲ့ digital နည်းပညာတွေကြောင့်အဆက်အသက်တစ်ခုကိုထပ်မံရောက်ရှိနေပါတယ် internet data နဲ့နည်းပညာကုမ္ပဏီကြီးတွေကစီးပွားရေးရဲ့အဓိကအင်အားစုတွေဖြစ်လာပြီးတော့ဒီကမ္ဘာစီးပွားရေးပုံစံကွက်ကြီးကိုတစ်စစ်ချိုးပြောင်းလဲပြစ်နေပါတယ်အချင်းချင်းအရင်တော့အရေးရှင်စနစ်ကလူသမိုင်းရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်အရေးပါတဲ့အခန်းကဏ္ဍကနေပြီးတော့ပါဝင်ခဲ့ပါတယ်ဒါပေမဲ့ဒီစနစ်ရဲ့အကျိုးကျေးဇူးတွေရောအားနည်းချက်တွေရောပါတည်တည်ကြကြနားလည်သဘောပေါက်ခြင်းကသာဒီနေ့ခေတ်မှာကျွန်တော်တို့ရင်ဆိုင်နေရတဲ့စီးပွားရေးနဲ့လူမှုရေးပြဿနာတွေကိုဖြေရှင်းဖို့အတွက်အကောင်းဆုံးအခြေခံတစ်ခုဖြစ်လာမှာပဲဖြစ်ပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်တော့ပေးပါဦးနောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျာ